อาตนาดอนนี่2523ปีกอสันตกะฤ2385ปีธุระละวิโจ3เย2022ขุนิฟีบรุวารีละ17ရက်တောက်ကြနေ၌ออนไลน์มาหัวจาอตองสุละตนาติงขยะตုတ်อนิจฉุเตยาฤตนาดอ Sula dana tinkaya. Sula sura u petalai vido. Dana tinkaya vimuta. Dana tinkaya vimuta sura. Nameli u ayimata vido chia. Dana tinkaya sura. Nevan ye. Nevan u ponyone. Saga de lo mepsid. Nibbang who I am Bulai Nainushi, Tanaha Gunkan Dara Pshit. Yamu Tanahu Kanchao Sira Nibbang. Tana Dinkaya Sura, Ajinyu Mamesu, Nibbang Ukora Lukma. Nibbang who Tana Dinkaya. Pajang Tana Dinkaya Luk, Nibbang Ukora Lesu, eh? Nibbang who Yalushi, Dana loa cho jane, dana loa cho jane, ma neva na yautipo. Neva na sura zagalungua, ni wana. Wana sura dana, ni sura trakwaje. Dana ma trakwarago, neva lukorawe. Ero neva mi omachin. Luria bear phone and each other lay loosely. Tana sura dveta mu phone and each other. Tanayarema, pure naina ha, tana jump, pure jara website. Tajamu Tana duty yo purito, tiga mata na tandarans. Ti Tharwa de uha, Tanayarema, toa nira. Do the Urelu, Pogo Nina Bioma Lusso in the Urelu Bioma. Dodo Duma, a poor barnid, Eddie for a denave. Beva what doa, dena netwara, Epsite. Daja would dena dudio, dudiasura, a poor, neom yop. Then they are you, doara, the Ure doares, we may. Luria, denane, doara, denane, nijara, vexed. Eri, denaga, lumia, doara, nevan, lucorel. Nevangu, mansa, vira, chineon. Ero, dena, dinkaya, tosura. Nevangu, yinona. Dena, dinkaya, togu, hoyengaro. Dena, dinkaya, we moved up, buku, ne patebi. To buku ye. A chin. Chinja Jobu, Atogare, Nisa Niku. Yes, of ya, Hojara Shete. Adi Sula, then I think he had those, Sura. Yes, of ya, Dugu, Hora Resui. Dowry that Nabi got the charming of Hora Shete. Vaja Horons, or the charming I Udi and Sen Lavido. Do ye never have people at it? Me gong o, me mian de yau ta lu mian sao pia, chi de ni ne, ho ra. Ro di tau dang o, ma dan de da ra ro. Mian sao pia de keng guo mian ha, de ka rong a, tau di miu, miu ye si ma si de. Papa yong jiao, mi ga ra ma du ba da ra lu ko de. Vita ka sao lo lu nan da re. Yata jiao zao ni ma. Tren dao ni thai ne. Ainu tren dao ni thai se. Da jia me ha, yodiye me sab siya chan yao la bi. Yodiye yao la re sura ro.
Yadavin, Nadi, a Lubio, Lalushi, Yadagon Yamala, Lishi Jarabo. A goody maro, the Gongyan lo, Maso, Dido Dama Tujara, the Jamia Yodi, Yas of Yasi Yola Biro, Megon the Who, me shouted. To meet a big one, Barose. Get down with that new call, Bandy, Baku. Thank you, dinner, and I think, yeah, we moved or hoddy. Isn't that NATO? Isn't that Yoga Kami? Isn't that Jamasari? Isn't that Priyota? No, the Tordi or Minutana. To me, going up, Eddie Megoni. And if you had a Barose. Mileo Luraga. The Nathankaya, we moved us, so that Yahanda Boku. The Nagong Kane, the Nagong Kanlu, the Nagong Kaya, neighbor ma. Sieduka Lumia Dore. Yahanda Bokuha. Pelu Chin Chin Biro. Shall she do about the lay? So, Lurado, Belu Jimmy, Yan up shit the lesser, Yan up shitching a young Yan up ship who chinning, who made out your message. I made a come on, eh? Yes, of Yahoo, thank Katie Nat. Yan up shit young a jingle, the middle a chinly hobby while the saluted to up. The donors are going up. Thank Katie Nat. Then I think, yeah, we both do a hot deal. A genuine for Biata Reddy, Chin Simpson. Shiano Rivaha. Then I go on Kanya, neighbor ma. Sienna Gaga Lumia Dare. Say she the book of Pietuan Nai Madale. Say she do Pietuan Nai. Then I think he also called a neighbor ma. But one ma, Pelu Lumio to otherly. Yahana Pelu Pit to otherly. Pelu Jin Jinu Yahana Pitale. Do you have a Yahana Pitjo? A jingle made up a pit. Then I think he also we moved out, so that. Then I go on Kane. Neighbor, ma, see, look, I don't know your daughter, too, so that you have not mentioned. Every book, go on. Neighbor, your daughter, you know, it's not that NATO. Long what a be that pepsid. Now that young ladders are miss you. It's not that NATO, sir. It's not that, so that they beggar. Concanyon, your season, so that a song will long do be. Long up, beat that door. A pillar beat it no more. Oh, just eating consonants are machine. Just eating consonant or lumiada. Uma met Luria Muila beat it no more. They so young, lumiada, they would be. Pay ya, baby, pillar beat it no more. So, Malone, ya, they would. So that's what she needed. She longer got Niji to La Luciene, Nijia. And now the way out chance of it, so that she. And so that they need you, Aloshi. And on neighbor Yoda, eh? Did you not so that you, Machido, isn't that NATO? Did Lumio Chen had no so Lumio Chen, my pity. Isn't that yoga kimi? Yoga sura. Then the other my chunon tare. Then I did he waste out of quarter. Eddie yoga sura. Then the other my Buddhism boguri, the rawari who chunon tare. Yoga, long one gone soon to up, you know.
ချုပ်တော့အချုပ်နောင်နေလုံးဝပြည့်ပြည့်သွားတယ်ပုဂ္ဂိုလ်မျိုးဖြစ်သွားတယ်အစ္ဆန္ဒပြမစာရီတကယ်ကိုအပိဒ်ညာတော့ကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ရဟန္တာဖြစ်သွားရင်နောက်ထပ်ကျင့်စရာမရှိတော့ဒါကြောင့်ဝိပိဒ်ကျင့်တယ်လို့ပြောတာအစ္ဆန္ဒပြမစာရီအစ္ဆန္ဒပရိယောဒါနောလုံးဝပြည့်စုံခြင်း အဲ့တော့ဘုရုဇင်းနေရာကိစ္စလေးတခုပြီးသွားရင်ပြီးပြီလို့ပြောကြတယ်တခုပြီးရင်နောက်ထပ်လှုပ်ရှားတခုကလာတယ်ဒါအပိဒါပြည့်စုံခြင်းမဟုတ်ဘူးအော်ထမင်းချက်လို့ပြီးပြီဟင်းချက်လို့ပြီးပြီဆိုတာလေကနေ့အတွက်ပြီးတာပဲနှစ်ဖြန်ချက်ရအောင်ပါအော်ရေချိုးပြီးပြီလို့ပြောပြန်တော့လဲဒါကနေ့အတွက်တင်ချိုးပြီးတာနှစ်ဖြန်ကချိုးရအောင်ပါနောက်ရက်တွေချိုးရအောင်အပိဒါမဟုတ်ဘူး ပြီးပြီလို့ပြောတဲ့အရာတွေအားလုံးဟာအတိုင်းအတာတစ်ခုရတာပြောနေကြတာအဲ့တော့ရဟန္တာဖြစ်သွားလို့ရှင်အစ္ဆန္ဒပရိယောဒါနောတကယ်ကိုလုံးဝအပြည့်သက်အနိဋ္ဌမျိုးရတယ်တိထောဒီဝမနုဿာနာလူတွေနတ်တွေတဲ့ချီးမွမ်းတိုက်တဲ့လူတွေနတ်တွေရဲ့ လူတွေနတ်တွေတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်အမြင့်မြတ်ဆုံးပုဂ္ဂိုလ်ဖြစ်သွားတယ်။ဘာကြောင့်လို့ဆိုရင်ကိရိတာတွေကင်းစင်သွားတဲ့အတွက်ကြောင့်စိတ်နှလုံးဟာအလွန်တန့်ရှင်းနေလို့နှိမ့်ကြတဲ့ကိရိတာတွေကင်းသွားတဲ့အတွက်ကြောင့်ရဟန္တာပုဂ္ဂိုလ်ဟာလူတွေနတ်တွေထဲမှာအမြတ်ဆုံးပုဂ္ဂိုလ်ဖြစ်တယ်။ဘယ်တိုင်းတာနဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်နိုင်ပါသလဲ
sī lā mīrā. Mīrā mīrā mīrā, ajinyo pshī lāi dē. Ajinyo pshī lāi bī tē kā mā. Tā jāhā lē, yījī nī rē tā bōshī rē tā. Mīrā mīrā lē hō bī yō, tā rū kō bī rō, chachin tā bīyān tā. Tā jāmī bālū lā rā lē, bēgā lā rā lē, sūrā nē pātā bī rō. ที่ปาลีတော့มาတော့မပါဘူးအထက်ကရာကဘလို့ရှင်းထားတော့လို့ဆိုအထက်ကရာဆိုတာစာကြောင်းလေးတစ်ခုပြောပြတာတရားညသကောင်လာနေကြအချိန်မဟုတ်ဘဲနဲ့ယုတ်တည့်အစင်းလာတာဆိုတော့ဘယ်ကနေလာတာတော့ဆိုအဲ့ဒီနေ့မှာတော်ရိန်းသာနတ်ပြည်မှာပုံတရီကဆိုတဲ့ဥယျာဉ်ကြီးထဲမှာ တကြမင်းကြီးကပြောပွဲစားထွက်မလို့အချမ်းရနေနဲ့အတိမုတ်တွေနဲ့ပြောပွဲစားထွက်ဖို့နတ်ပြည်ဆိုတာအမြဲတမ်းပျော်စရာတွေနဲ့ပဲနေတာလူပြည်လို့အလုံးမရှိတာအလုံးမရှိတော့စိတ်ကူးနေုံပဲနတ်ပြည်ငါပဲသွားမယ်ပါလုံးမယ်ပါပြောမယ်အပျော်ပါပဲနတ်ပြည်မှာရှိတာအဲ့တော့ နတ်သမီးတွေချမ်းရနေဆောင်ကြတဲ့ဗုဒ္ဓရိကဥယျာဉ်ကြီးတဲ့ကိုထွက်ဖို့စီမံနေတဲ့အချိန်လေးမှာချက်ချင်းကောင်းတဲ့မှာပေါ်လာတယ်တဏ္ဍသင်္ခယဝိမုတ္တဆိုတဲ့တဏ္ဍကောင်ရဲ့နိဗ္ဗာန်မှာလွတ်မြောက်သွားတဲ့ယဟန္တာရဲ့ကျင့်စဉ်လေးငါကောင်းတဲ့ပေါ်လာတယ်ဒီမေကွန်လေးက အဲ့ဒါမှလှပတဲ့မေကွန်းလေးဖြစ်တော့မပြောက်ခင်ကမြတ်စွာဘုရားစီသွားမေးလိုက်အောင်မဲ့ဆိုပြီးတော့အကုန်လုံးအဲ့ဒီသွားရင်းလာရင်စီမံနေတဲ့ကြားထဲကဟုတ်ဆိုရုတ်တရက်ပြောက်ပြီးတော့မြတ်စွာဘုရားသရဉ်သုံးနဲ့မိဂရမတုပတ္တရာပြတ်တ်ဖရာသရဉ်သုံးနဲ့စီရောက်လာတယ်အဲ့ဒါကြားဆိုတာအဝေးကြီးကနေပြီးတော့ အကြာကြီးလာနေရတာမဟုတ်ဘူးလေအခုလာကြည့်ရင်ခုရောက်သွားတာဟိုနေရာပြောက်ဒီနေရာပွားနေပေါ်တဲ့အနေထားနဲ့လာတာကိုအဲ့တော့ဘုရားရှင်ယုတ်တိရဲ့ရောက်လာတယ်ရောက်လာပြီးတော့ဒီမေကွန်းကိုမေးတာပဲမေးတော့မြတ်စွာဘုရားဖြေလိုက်တယ်ဖြေလဲဖြေပြီးရောသူကတာရုခေါ်ပြီးတော့ချက်ချင်းပြန်တက်သွားအဲ့ဒီမှာ
Tajame megum maybe. Yes, of ya, she like it at Langoro, Majaya woo. At Langlin and me, Biro, Taru call it, Lango. Yes, of ya, net the fat canam a kama. Jonas on air, a kana kama, need it. Shimogalang a jalite. Pay out than no Majaya wood it. Why will you pay out than Majaya don't soda? Yes, of ya, debugu hoy and debugu with jar ate it. Pay that she and she the lope. Then chess at divari malo, and then me and yours yalam loo, but if you're at naha. Yes, of ya, no dog at 20 days ago neha. Diana braid that dined out, dime a jar, a PMA lumpia miro, a la had that yaw dore than you machine to pure. Rofia langu. ตุฎีตนะลุบี้တော့สัจจะวะละเนี่ยมาเนี่ยสอเปียเตียฮ้อได้อตันนี่ชื่ออุ้มล่ะลูกตัยปันเสียอะไรก็ไล่ชาวุจู้ซ่าได้ลูกจ้าบุได้อะคุณได้ส่วนเนาะเนี่ยสอเปียอตันชาลุตุ่ยมาไม่เข้าหูเนาะที่ปกโกฮ้อเองที่ปกโกน้าได้ไปဝင်ตัวได้จันทร์สีไม่เอาหูได้ตําโมชื่อได้สกาอตันนี่อรหันต ล้วนเปลี่ยนไปเป็ดสีตัวละไม่ใช่เสียอ่ะเออเนี่ยตะจองเนี่ยนี่ได้ရှင်ปกกลันတော့ไม่จ้างไล่ผู้ตะจาเมนตารุขอวีสุมาตัวจ้างไล่ดาตารุขอท่านจ้างไล่တော့ရှင်ปกกลันဆိုတော့ตะโกရှင်ဆိုတော့ တရားကိုသိပြီးဒါရုခေါ်သွားတာလားတကယ်ယသောပြရဲ့အဖြေကိုသိပြီးတော့ဒါရုခေါ်သွားတာလားငါဆုံးဆန်းအောင်မယ်ဆိုပြီးတော့တရားမင်းပြန်သွားတဲ့နောက်ကလိုက်သွားလိုက်သွားတယ်ဆိုတော့ဒါဝိန္ဒနာပြည့်ကိုလိုက်သွားတာကိုပြောတာနော်ရှင်မောကလန်းနဲ့ဒါဝိန္ဒနာပြည့်သွားတာဟာ ตุนี่แหละอคันเนี่ยมาเปี่ยวตั๋วพี่รอโอคคณะสวยดาวรินทร์นับพี่มาเปียงกันเนี่ยยောက်ตั๋วอตุแลยောက်ตั๋วยอไอ้เฉยมาพระศรีเมฆวงเมฆวิฉะชิ้นเปลี่ยนตั๋วได้ตะจาเมญีก็เอกปุณณริกะอุเยนเอกปุณณริกะอุเยนมาณไสไว้นี่เนี่ยตีหมုတ်พี่รอ ဝိရင်ထွက်ဖို့ဖြောပြေးရေးလုပ်နေတဲ့အချိန်ရောက်သွားခဏရဲရောက်နေပြီအဲ့အချိန်မှာအတီးတွေမှုတ်တွေနဲ့အကအခုံတွေနဲ့အဲ့လိုပြောနေတဲ့အချိန်ရောက်သွားတော့ဘွားကနေရှမောက်ကလန်ပေါ်လာတဲ့အခါမှာရှမောက်ကလန်လည်းမြင်လိုက်ရောအဲ့ဒီတီးတာမှုတ်တာတွေကိုရက်ခိုင်းလိုက်တယ်ဆိုင်းခိုင်းလိုက်တယ်အကုန်လုံး ရှင်မောကလန်လာပြီဆိုတော့ရှင်မောကလန်ကိုခီးဝကျဆိုတယ်ရှင်မောကလန်သောကတံမာရိတမောကလနာမာရိတမောကလနာဆိုတာသူတို့အသုံးကတော့မာရိတဆိုတဲ့စကားလုံးကိုသုံးတယ်သူတို့မာရိတရဲ့အဓိပ္ပာယ်တော့ကိုလူလို့အဓိပ္ပာယ်ပြန်ရင်လည်းရတယ် ငါလူဆိုတဲ့အိဗယ်နဲ့ပေါ့အဲဒီမှာတင့်တော်သလိုအိဗယ်ပြန်တဲ့အခါရှင်မောကလန်ရှင်ပြားကြွလာတာဟာကောင်းကောင်းကြွလာခြင်းမှာရှင်ပြားဒီမလာတာတော်တော်ကြာပြီဒါကြောင့်မို့ကြွပါဟောဒီနေရာမှာထိုင်ပါလို့ဆိုပြီးတော့အဲ့ဝပြူတာဒါကတော့ထုံးတော့ဆင်လာတိုင်းပေါ့နော်လေးစားရတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့် เนี่ยถ่ายเงินไปพี่แล้วชมอกกลันก็คิ้วจุซุชมอกกลันถ่ายนี่แหละกามตะจาเมียชมอกกลันเนี่ยเล่นเนี่ยเนี่ยนี่มาถ่ายพี่แล้วนี่แหละไอ้นี่เฉยมาชมอกกลันก็ตั้นพี่แล้วบ่เมรดซะยัสสวะพะยาก็ตนันติงขยะวิมุตตะเนี่ยปัตตะพี่แล้วอัจฉินจุยัสสวะพะยาก็
ခေါ်လိုက်တယ်မဟုတ်လားအဲ့ဒါလေတို့လည်းကြားချင်ပါတယ်မျှဝေပေးပါအောင်အဲ့ဒီတရားလေးကိုပြန်ဟောပေးပါအောင်လို့ပြောရှင်ဘောက်ကလည်းအဲ့လိုနေလိုက်တာဟုတ်အဲ့ဒီတရားလေးကိုငါတို့ကိုမျှပေးပါအောင်သာဓုမယံပိဧတိတကထာယဘာခိနောဖဝိတာမတဝနာယအဲ့တရားလေးလာခွင့်ရပါရစေယသဗျာဟောတဲ့အတိုင်းဒီမျှပေးပါအောင်လို့ပြီးတော့တရားမင်းကြီးကိုမေးလိုက်တဲ့အခါတရားမင်းကြီးကကောင်းနေစဉ်းစားလိုက်တော့သူကောင်းနေမှာဘာမှမကြံတော့မေးတယ်မေးတော့ဗျာဖြေလိုက်တာဟိုတော့ကတော့သတိရဒါပေမဲ့ဘုရားပါဟောလိုက်တယ်လေရှင်မောကလမေးတဲ့အချိန်မှာသူဖြေဖို့စဉ်းစားမဖြစ်တော့ဘာလို့လို့ဆိုရင်နတ်တွေဆိုတာပျော်စရာတွေကအမတန်များတော့မေးလွယ်တယ်ဒီခါတည်းကကိုထမင်းစားတာတောင်မှစာပြီးမှမသိဘူးနတ်ဩဇာစားတယ်စာပြီးမှမသိလို့တည်တဲ့နတ်တွေရှိတယ်အဲ့တော့နတ်တွေဟာအလွန်မေးလွယ်လူတွေကသာတတိကောင်းတာအဲ့နတ်တွေကတတိသိပ်မေးလွယ်တယ်ဘာဖြစ်လို့တတိမေးတော့ဆိုတော့သူတို့အပျော်ပါးတွေသိပ်မြအောင်အခြေတယ်အခုပဲတရားနာပြီးအခုပဲမေးလိုက်တဲ့အခါကျတော့သူ့ဘာဖြေးစရာမရှိဘူးဖြေးစရာမရှိတော့လူဆိုတာအရှက်ပြေစကားဖားရတယ်ဒါထုံးစံပဲနော်သူကစကားတွေဖားတယ်ဘာဖားတော့ဆိုတော့အရှင်မောင်္ဂလာနဲ့တပည့်တော်တို့ကသိအလုတ်တွေများကြပါတယ်တဲ့ဒီတောင်ရင်သာနတ်ပြည်မှာအလုတ်များတယ်ဆိုပြောတာနော်တော့လူပြည်မှာသာအလုတ်များတာမဟုတ်သူလည်းလုတ်များတယ်ပါဠိလုတ်တာတော့ဆိုတာကြတော့နတ်တွေကလည်းပဲချင်းချင်းပြဿနာတွေကရှိတတ်တယ်နတ်တွေကလူတွေလိုတော့အိမ်တော်ပြူတာတာမွေးတာဒီလိုတော့မရှိဘူးသို့သောနတ်သားဖြစ်စေနတ်သမီးဖြစ်စေဗိမာန်ပန်ရှင်ရဲ့ရှင်ခွင်ထဲမှာဘွားကနေပေါ်လာရင်အဲ့ဒါသားသမီးပဲသူအိယာခြေရင်မှာဘွားကနေပေါ်လာလို့ရှိရင်အဲ့ဒါသူ့ရဲ့ဇနီးပဲဥယျာဉ်ထဲမှာဗိမာန်ထဲမှာတနည်းအားမှာပေါ်လာရင်သူ့ကိုပြုစုလို့ကျွေးမဲ့ပုဂ္ဂိုလ်သူ့ရဲ့ရံ့ရွေတော့ပဲတဲ့အဲ့တော့သူ့ဥယျာဉ်ထဲမှာပေါ်လာလို့ရှိရင်လည်းပဲသူ့ပိုင်တယ်တခါတရံကြတော့ဗိမာန်နှစ်ခုကြားမှာပေါ်လာတာရှိသေးတယ်အဲ့ပေါ်လာလို့ရှိရင်ခိုးဘက်ဗိမာန်ရှင်ရလည်းသူ့လိုချင်တယ်ဒီဘက်ကလည်းသူ့လိုချင်တယ်ပေါ့သူ့ပိုင်ကိုယ်ပိုင်အငင်းပွားတာလေးတွေရှိတယ်အဲ့ဒါတရားမင်းကရှိပဲပြီးတော့သူကိစ္စတွေများပါတယ်ပေါ့နတ်တွေရဲ့တာဝရိန္ဒနတ်တွေမှာလည်းပြဿနာတွေရှိတော့အဲ့ဒါတွေဖြေရှင်းပေးနေရလို့သူလည်းမအားလတ်ဘူးပေါ့အဲ့တော့ဘလို့ဆုံးဖြတ်တုံဆိုရင်အဲ့ဒီပေါ်လာတဲ့နတ်သားနတ်သမီးဟာပယ်ပိမှန်ဘက်ကိုမျက်နှာလှဲ့နေတယ်လေဆိုအဲ့ဒါမျက်နှာလှဲ့တဲ့ပုဂ္ဂိုလ်ပိုင်းစီဆိုပြီးတော့အဲ့လိုဆုံးဖြတ်ရတာရှိတယ်တခါတရံကြတော့ဘယ်ဘက်မှမျက်နှာမလှဲ့ဘူးဆိုတဲ့အခါကြတော့တရားမင်းကအဲ့ဒါကြတော့သူကသူ့ပိုင်သိမ့်ယူလိုက်ရဟိုတယောက်ပေးလည်းမကျေနပ်ဘူးဟိုတယောက်ကလည်းမကျေနပ်ဘူးဆိုတော့တရားမင်းကသူကိုယ်တိုင်သိမ့်ယူလိုက်ရတာမျိုးရှိတယ်ပေါ့သူစီပဲခေါ်ထားလိုက်ရအဲ့လိုဟာမျိုးတွေကလည်းတောင်းနေတဲ့နတ်ပြည်မှာပြဿနာတွေကရှိတယ်တော်တော်ရီရှိတဲ့နေရာဆိုတော့ပြဿနာတော့ရှိကြမှာပဲပေါ့နော်အဲ့ဒါကိုရည်ရွယ်ပြီးတော့သူကဘ ഹു ကိစ္စဘ ഹു ကရဏီယာတပည့်တော်ကကိစ္စတွေများပါတယ်လှုပ်ရှားတွေကများပါတယ်ကိုကိစ္စတွေကလည်းရှိတယ်တဲ့အပိစ္စဒေဝနံဧဝတံဝရိန္ဒနံကရဏီယေနတကယ်ရောတောင်ရင်းသာနတ်ပြည်ဆိုတာအမတ္တမကျယ်ဝန်းတဲ့နိုင်ငံကြီးတနေကလို့အမတ္တမကျယ်ဝန်းတော့
นะตันนะตะบี้นี่สอเตี่ยวแท้บ่ฮู้อะหยายีเออปยัตนาฤาอะหยายีตูผีชิ้นไปได้ป้อตาจังบ่มาอัลละพูยะสอเปียฮ้อตรงก็ตูเตชะมัดเข้าไปได้เตชะนาเข้าไปได้ถ้าใบแม้ลูกเตชะมัดถ้าใบแม้ลูกอู้ข้องเนี่ยมาป้อมล่ะတော့ลงว่ากูไม่ตัวเช่นสอเปียผีไล่ได้เตียตูข้องเนี่ยมาป้อมฉะชิ้นไม่ว่ะ เอลุเมยตัวได้จองเปียวพี่တော့เมโกมาผีနိုင်เนี่ยအခါကျတော့အချိန်ဖြုံးတယ်အနေနဲ့ရှင်မောကလန်းเนี่ยတပီတော့တောင်းရင်းသာနတ်ပြည်ရောက်စတော့ငါတပီတော့เนี่ยအတုရတွေเนี่ยစစ်ပွဲဖြစ်ခဲ့ရတယ်အဲ့ဒီစစ်ပွဲမှာတပီတော့နိုင်ရပြီအတုရတွေရှုံးသွားတော့တောင်းရင်းသာနတ်ပြည်ကြီးဟိုသူအုပ်ချုပ်ခွင့်ရတာ အဲ့ဒီအချိန်မှာဝေဇန္တပြတ်တတ်ကြီးကိုတပီတော့စီမံခဲ့တယ်ဆိုတော့ကြောင်းရှင်ပြားဝေဇန္တပြတ်တတ်ကြီးပါအောင်ဆိုပြီးတော့ခေါင်းထဲမှာတရားမပေါ်တော့အချိန်ဖြုံးနေအနေနဲ့ဝေဇန္တပြတ်တတ်ကြီးကိုလိုက်ပြတယ်ဝေဇန္တပြတ်တတ်ကြီးကအလွန်လှတယ်တော့တိုင်းနေရာလဲအလုံးတရာရှိတယ်တတိုင်းတတိုင်းပေါ်မှာလည်းပဲဖန်ဆင်းထားတာဟို ပြတ်သက်ဆောင်ခုနှစ်ဆောင်ခုနှစ်ဆောင်စီဆောက်လုပ်ထားတယ်ရတနာတွေနဲ့ယူရပြီးတယ်အမတန်မှလှပါတယ်ဝေဇန္တပြတ်သက်ကြီးကိုကြည့်ပါအောင်လို့ဆိုပြီးတော့ဝေသောနတ်မင်းကြီးရဲ့တရားမင်းကြီးရဲ့အနေရှေ့ဆောင်ပြီးတော့ဝေဇန္တပြတ်သက်ကြီးကိုလှည့်ပတ်ပြီးတော့ကြည့်ရှင်မောကလန်ကိုလှည့်ပြကြတာအလောက်လှတယ်ဆိုတာဒါလေးကလည်းအမတန်လှတယ်ဒါကလည်းအမတန်ကောင်းတယ်လို့ဆိုလက်ပတ်ပြီးတော့အဲ့
ဒီနေ့ကျွန်တော်တို့ရဲ့နတ်သမီးတွေအများကြီးနေကြထိုင်ကြတယ်ပေါ့နော်ရှင်ပြအဲဒီဝေဇန္တပြတ်တတ်ကြီးရဲ့လှပဘုံကိုကြည့်အောင်မှာဆိုပြီးတော့လိုက်ပြတော့ရှင်မောက်ရှင်မောက်ကလန်လဲလိုက်သွားတယ်ဒီခံပြီးတော့ကြာမင်းတရားပေါ်လာသည့်အထိအောင်ဒီခံနေတယ် तू मेठ अरे बेगो मफे देवी हुआ मफे देवी ने जगारे फावी रो लाइ ब्या और लाइ ब्या रे खामा वे जन ने अपने दबो मशीरे न दमीरी का शिमोगलां पाला रे खामा तगाली उठावे फुए मीरो छांची जा शिमोगलां मिये माले सो रे तो बेंगलेरिया ဟိုရှက်တက်တဲ့မိန်ကလေးတွေလိုပဲအိမ်တွင်ဘုံကနေပြီးချောင်းကြည့်ကြတယ်လို့ရှမောက်ကလန်ကိုချောင်းကြည့်ကြတယ်ဒါလူပြေကလာတဲ့ဆိုပြီးတော့ထူးထူးဆန်းဆန်းချောင်းကြည့်တာပေါ့အဲ့ဒီမှာဥပမာပေးထားတယ်ချွေးမတွေကရောက်ကလာရောက်ကမလာလို့ရှိရင်တဲ့ကြောက်ရွံ့ရတယ်လို့ခုခေချွေးမမဟုတ်ဘူးနော်ခုခေချွေးမကတော့ကြောက်အောင်မဟုတ် ရောက်ကမလာလို့ရှိရင်ယူသေးကြရတယ်ကြောင်းရတယ်ခုခေတ်တော့ဒီစကားပြောလို့တော့သိရှင်းပြမှာမဟုတ်တော့ဘူးเนาะဒီဥပမာအဲ့တော့ရောက်ကမလာတဲ့အခါမှာချွေးမတွေကကြောက်လန့်တယ်လို့ကြောက်ရွံ့ရတယ်လို့ရှင်မောက်ကလန်ကိုမြင်မှာကြောက်ရွံ့ရပြီးတော့တခါတော့ဖွင့်ပြီးတော့ချောင်းကြည့်ကြတယ်တဲ့တရားမင်းကြီးကလက်ပတ်ခေါ်ဆောင်သွားပြီးတော့ပြတ် အဲ့တော့ရှင်မောကလန်လိုက်ကြည့်ပြီးတော့ဟုတ်တယ်ဗောတဲ့တရားမင်းကြီးရဲ့ကုသကောင်းမှုတွေကြောင့်လို့ဒီလိုလှပဆန်းကျင်တဲ့ပြသက်ကြီးမှရတာရှေးတုန်းကလောက်ခဲ့တဲ့ကုသကံတွေရဲ့ဆွမ်းမဲ့ပေါ်လို့အဲ့ဒါမှလှပါပေးတယ်လို့ရှင်မောကလန်ကချီးမွမ်းပြီးတော့ပြောပြီးတော့ရှင်မောကလန်ကတရားမင်းကအဲ့လိုအချိန်ဖြုံးနေတာ ကြာတော့စိတ်မရှိဘူးနဲ့တူပါတယ်။ငါဒီတိုင်းထားလို့တော့သူတရားပေါ်မှာမဟုတ်ဘူး။တရားပေါ်အောင်လုပ်အောင်မှာပဲဆိုပြီး။အဲ့လိုလက်ပတ်ကြည့်ရင်ရှင်မောကလန်ကတကိုးနဲ့ဖန်ဆင်းလိုက်တယ်။တကိုးဖန်ဆင်းနေဆိုဝေဇန်နဲ့ပြတ်သက်ကြည့်ရင်အောက်ခြေဦး။မြေပြင်ကနေပြီးတော့ရေပြင်ဖြစ်အောင်တကိုးနဲ့ဖန်ဆင်းလိုက်တယ်။အဘောကတိုင်းဝင်စားပြီးတော့ဖန်ဆင်းလိုက်တဲ့အခါကျ
ပြတ်တော့အောက်ခြေကကိုရေးဖြစ်သွားတယ်အဲ့ဒီအချိန်မှာခြေထောက်နဲ့လှုပ်ခါအောင်လှုပ်လိုက်တယ်တကူနဲ့ဖန်ဆင်းလိုက်တယ်အဲ့တော့ဝေစံတပြတ်တတ်ကြီးဟာတုံခါပြီးတော့သွားတယ်ခြေထဲကတင်းမောကြီးပင်လေဦးတင်းမောကြီးလှိုင်းနဲ့တွေ့တဲ့အခါလှုပ်ခါသွားသလိုဝေစံတပြတ်တတ်ကြီးဟာလှုပ်ရှားရင်းရိုင်သွားတယ်လေ အဲ့ဒီကြတော့မှနတ်တွေကကြောက်လန့်ပြီးကြာမင်းကြီးကလည်အဲ့ဒီချိန်မှာလန့်ဖြန့်သွားတယ်ချက်ချင်းကြီးပြတ်သက်ကြီးကလှုပ်ရမ်းသွားတာဆိုတော့သူလည်းကြောက်လန့်သွားတယ်ကြောက်လန့်ပြီးတော့အံ့ဩသွားတယ်ချက်သီးမွေးကြီးနေထတယ်ဘာလို့အံ့ဩသွားတော့ဆိုရှင်မောက်ကလည်းရဲ့အစွမ်းကြောင့်ပြတ်သက်ကြီးလှုပ်တယ်ဆိုတာသိလို့အံ့ဩဝမ်းသာပြီးတော့ ချက်သီးမွေးကြီးနေထသွားတယ်အဲ့ဒီလိုကြောက်လန့်သွားတဲ့အနေထားလေးဖြစ်ပြီဆိုတော့မှမြတ်စွာဘုရားဟောတဲ့တရားကခေါင်းနဲ့ရောက်လာတယ်စောစောတုန်းကပျောက်နေတာဘယ်ကအစပျောက်မှန်းကိုမသိဘူးပျောက်နေတာအဲ့ဒါကတည်းကလေချောက်လန့်ပေးရတဲ့သဘောတော့ရှိတယ်ပေါ့နော်လူများလည်းဒုက္ခရောက်မှတရားပေါ်တာ ဒုက္ခမရောက်ဘူးပြောနေတယ်ဆိုပြစ်နေတတ်တယ်အဲ့တော့ရှင်မောကလန်ကကြောက်လန့်အောင်ဖန်နေလိုက်တဲ့အခါကျတော့မှတရားမင်းကြီးရဲ့ခေါင်းထဲမှာတရားပေါ်လာတယ်ရှင်မောကလန်ဟာအံဩဝေယကောင်းလာတယ်ဒီလောက်တဲ့တကူချီးပါပြီတဲ့ဆိုပြီးတော့အဲ့လိုအံဩထိတ်လန့်သွားတဲ့အချိန်မှာရှင်မောကလန်ကမိဂုံးလေးမေးလိုက်တယ်တရားမင်းကို ကောတိယဆိုတဲ့နာမည်နဲ့ခေါ်တယ်။ကောတိယမြတ်စွာဘုရားကတဏ္ဍသင်္ခရဝိမုဒ္ဒကိုဘယ်လိုခေါ်လိုက်တာလဲ။တို့လေဖြန့်ဝေပေးပါအောင်ဒီတရားကိုနားကျင်ပါれတို့လေရှယ်ပေးပါအောင်လို့ရှင်မောကလန်ကထပ်ပြီးတော့ပြောလိုက်တဲ့အခါကျတော့မှတရားမင်းကအဲ့ကြတော့ကောင်းထဲမှာတရားတွေပေါ်လာပြီ။အဲ့ကြတော့မှဖြေး เออจ้องลงไล่มาเตียปေါ်ล่ะเออชมอกลันผีเดชมอกลันก็ผีเดရှင်พญาเดตะบี้တော့อ่ะเมษวรพญาสิโหยุติเนี่ยตั้วพี่เมษวรพญาโหทีนี้ช้อกเข้าไปเด้เบลุอไตตาเนี่ยยานတော့ตะบ้าหา တဏ္ဍသင်္ခရဆိုတဲ့နိဗ္ဗာန်မှာကိလေသာကလွတ်မြောက်သွားတဲ့အနေထားမျိုးဖြစ်ပါတယ်လေအကျဉ်းချုပ်ကိုတပီတော့ကိုဟောပေးပါလို့ဒီလိုလျှောက်တော့မြတ်စွာဘုရားကတပီတော့ကိုခုလိုဖြေလိုက်ပါတယ်မြတ်စွာဘုရားဖြေတဲ့စကားကိုအခုပြောတာ ဣဒ္ဓတိဝနမိန္ဒဘိက္ခုနောတုတံဟောတိဒီစကားလေးကနေစပြီးတော့ယန္နာဖြစ်ခြင်းရဲ့အကြောင်းယန္နာဖြစ်ပုံဖြစ်နည်းကျင့်စဉ်ကိုအကျဉ်းချုပ်ကျင့်စဉ်ကိုသူကသိကြလို့ပေးတာအဲ့တော့မြတ်စွာဘုရားကဖြေတယ်ယန္တော်တဘာဟာတဲ့သဗ္ဗေဓမ္မာနာလံအဘိနိဝေသာယ ဒီစာပိုက်ကလေးကိုသင်ယူထားတာဖြစ်တယ်အဲ့တော့ဒါလေးကိုအထူးမှတ်ဖို့လို့တယ်ပေါ့နော်သဗ္ဗေဓမ္မာနာလံဘိနိဝေသာယဓမ္မအလုံးဆိုတာခန္ဓာအာယတနဓာတ်တရားဝါးဒီမှာရှိနေတဲ့ခန္ဓာအာယတနဓာတ်ဆိုတဲ့သဘာဝတရားအလုံးသည်အဘိနိဝေသာဆိုတာ ငါဟာလို့နှလုံးသွင်းဖို့ရအတွက်နာလံမထိုက်ဘူးနှလုံးမသွင်းဖို့မသင့်တော်ဘူးတို့ဆိုလို့တယ်ပေါ့ဒီစကားလုံးလေးကဒါအဓိကတရားသဘောကိုသင်ယူတဲ့အပိုက်ကလေးမှာအစဆုံးသဗ္ဗေဓမ္မာနာလံဘိနိဝေသာယခန္ဓာရဏဓာတ်ဆိုတဲ့တရားအလုံးဟာငါငါဟာလို့ စိတ်ထဲမှာမှတ်ယူထားဖို့မတော်ဘူး။ဘာဖြစ်လို့တော့ဆိုရင်ငါဟာလို့မှတ်ယူထားပေမဲ့ငါဟာဖြစ်မလား။
ငါလို့မှတ်ယူထားပေမဲ့ငါလို့မဖြစ်ငါမဖြစ်လားမြဲတယ်လို့စိတ်ကမှတ်ယူထားပေမဲ့မမြဲဘူးချမ်းသာတယ်လို့စိတ်ကမှတ်ယူထားပေမဲ့လို့မချမ်းသာဘူးကိုယ်ပိုင်တယ်လို့စိတ်ကထင်ပေမဲ့လို့တကယ်ကြတော့မပိုင်ဘူးဒါကြောင့်မို့ဒီခန္ဓာ၅ပါးဆိုတဲ့ဒီတရားအလုံးကိုအဖြစ်နိဝေဒလို့ခေါ်တယ် ငါဟာဆိုတဲ့အမြင်မျိုးနဲ့မမြင်သေးဘူးမြင်လို့ရှိရင်တလွဲပဲဖြစ်မှာပဲဒါဝိပဿနာရဲ့အစလေးကိုမြတ်စွာဘုရားဟောတာအဲ့ဒါကိုရဟန်းတော်ဟာရှင်းတဲ့နှလုံးထဲမှာဆွဲမှတ်ပြီးတော့သင်ယူထားတာဖြစ်တယ်အဲ့တော့တရားနာပရိသတ်တွေအနေနဲ့လည်းပဲဒါကိုသင်ယူထားမှာခန္ဓာ၅ပါးဟာငါဟာလို့ နှလုံးသွင်းထားလိုက်တဲ့တရားမဟုတ်ဘူးဆိုတာ။နော်နားလည်ပြီးနေဝိတာ။ဘာကြောင့်လို့ထင်းတဲ့အတိုင်းတစ်ခုမှမဖြစ်လို့။ကိုထင်တာဖြစ်လာမှာမဟုတ်ဘူးဆိုကြ။အဲ့ဒါလို့သူဟာသင်ယူထားတာဖြစ်တော့တဲ့။အဲ့ဒီခန္ဓာ၅ပါးတရားကိုပဲ။ပိုင်ပိုင်ခြားခြားသိအောင်ကြိုးစားတယ်။ညာတပရိညာလို့ခေါ်တယ်။ သောတပ္ပံဓမ္မအဘိသနာတိအဲ့ဒီသင်ယူထားတဲ့ယဟန်ဒီခန္ဓာအာရဏဓာဆိုတဲ့ဒီတရားတွေကိုကောင်းစွာသိတယ်သိတယ်ဆိုတာအရေးအတွက်ရောတဘာဝရောအကုန်လုံးသိတယ်သိတဲ့သိလိုက်တာအကုန်သိတယ်ဥပမာဆိုတော့ခန္ဓာကိုသိတဲ့ဆိုရင် ဒါကယုတ်ဒါကဝေဒနာဒါကသင်ညာဒါကသင်္ခါရဒါကဝိညာဉ်လို့ကိုယ်ကိုယ်ပြပြသိတယ်အဲ့ဒါလို့ပိုင်ပိုင်နဲ့နဲ့သိတာဟုတ်တာညာတပရိညာလို့ခေါ်တယ်သိရမဲ့သိရမဲ့တရားတွေကိုပိုင်ခြားစွာသိတယ်အဲ့တော့ကိုယ်ကိုယ်လဲတရားနာပရိသတ်တွေအနေနဲ့ဝတ္တနာမှာယုတ်နဲ့နံရှိတယ်ရုပ်ဆိုတာဟာ ယသိနန္ဒလေယကာယဒါရေယယုတ်တွေပဲနံဆိုတာထိုယုတ်ကိုမိပြီးတော့ဖြစ်နေတဲ့အသိစိတ်နဲ့ခံစားချက်မှတ်သားချက်တွေ့တော့စဉ်ဉေမှုတွေဒါရေယနန္ဒရားတွေပဲလို့အဲ့ဒါလို့ယုတ်ကိုယုတ်အနေနဲ့သိတဲ့နာကိုနာအနေနဲ့သိတာသိတဲ့သိလိုက်တဲ့တရားတွေကိုခွဲခွဲခြားခြားသိတာဒါညာတပရိညာနဲ့သိတယ်လို့ခေါ်တယ် ဥမာမဲ့ထွက်လေဝင်လေလေးကိုမှတ်နေရင်ကနေပြီးတော့ထွက်လေဝင်လေလေးဟာဒါယုတ်တရားပဲထွက်ထွက်လေဝင်လေလေးကနာတိပြားကိုထိသွားတဲ့အခါထိမှန်သိလိုက်တာကနန္တရားဩနေရာယုတ်တရားထိမှန်သိတာကနန္တရားလို့ဩယုတ်နဲ့နန္နဲ့နှစ်ခုသိသွားတယ်ကိုယ်ကိုယ်ပြပြသိသွားတယ်အဲ့ဒါလို့ ญาติปริญญาဆိုတာသိသင်သိတဲ့တရားတွေကိုပိုင်းခြားပြီးတော့သိတာကိုယ်ခန္ဓာကိုယ်ထဲမှာမာမာတုံခဲတွေမန္တမယပထဝီမာတဲ့သဘောတွေကပထဝီအေးသဘောတွေကအာဘောပူမူအေးမှုသဘောတွေကတေဇောတွန်းကန်လှူရှားမှုသဘောတွေကဝါယောလို့ ကိုယ်ခန္ဓာကိုယ်ထဲမှာရှိနေတဲ့ရှုပ်သဘာဝတွေကိုသိတာလေဓာကြီးလေးပါးကိုသိတာအဲ့ဒါလို့ရှုတရားနာတရားကိုပိုင်းခြားသိတာကိုသောတပ္ပံဓမ္မအဖြစ်ဆန္ဒတိတမညာနဲ့မဟုတ်ဘဲနဲ့ဝိပဿနာဉာဏ်အခြေခံနဲ့ထူးထူးခြားခြားသိလာတယ်ညာတပရိညာနဲ့သိတာကိုပြောတာ သောတပ္ပံဓမ္မပရိသနာတိအဲ့ဒီတရားတွေကိုညာတပရိညာနဲ့ပိုင်ပိုင်ခြားခြားသိတယ်သဗ္ဗံဓမ္မပရိညာယညာတပရိညာနဲ့သိတယ်နောက်တစ်ခါဒီတရားတွေဟာမမြဲဘူးထာဝရမဟုတ်ဘူးဖြစ်ပြီးရင်ပြတ်သွားတဲ့သဘောတွေဖြစ်တယ်
Tawara chanda nire ya mo bu sere da ya la pide. Ngapai ne ya mo bu tu tuwa wa dain tu pide ya velu. Erlu nisa duka nada tiro. Tira na prinya ne tire. Era vipadana shubi suroshi. Namade. Tawa wa lekana shuronga yone nangu pancha tibu lu ade. Yada prinya. Eri yonan de yari ha, mamie usura, somsha che chanaimu, tibu, tirana prenya, and somsha naimu, lurin. Don yada prenya, tirana prenya. Erelu, prenya nabane, tibide nama. Yasav yaga. We did not come at hand, she so light up, she did the jamming. Eri lu yudia di kanangawa diago yada prinyane dire tirana prinyane dire so bide nama yang kaisi wirana wireyadi dukkan wa dukkan wa adukka ma dukkan wa saithe ma khansa che ha kaung ne khansa che la so de khansa che la Kauna le mou, sura le mou de khansa che la lu so. Sire ma khansa che di. Channa re khansa che dukha virna. Sire re khansa che dukha virna. Dukha dukha mou de upekha khansa che lu. Sire ma pshila re khansa che. Khansa ra ure. Eri khansa mu sure virna de ya poma. Anisa nupati. Mamyevu sore shurongani. Vipadana nyane shumiyame. Mamyevu lo shumiyame. Shumiyane ne bogo shiyame. Dro solo re, no? Anesa nupati. Todadu viranadu anesa nupati viranto. Anesa lo shure. Now, viraga nupati. Dwedamu kimpyate. Tiraga sore. Dwedamu shurongani machiwene. Dwedamu kimpyate shurongani bilo chire. Piao tsongdware dvoni ne chire. Nirora nupati. Chau tsongdware shurongani chire. Padi neidega nupati. Vipadana nyane. Dering up behind the avian, get it on that canary goo. Soon load it in the avian shoot it. Benyan net. Never net will be when they sort it and eat avian shoot me at day. Soluranga. Dig. Wait an hour, boma. And they saw the shoot it. Came your daughter, we are gone in a shoot it, need order and in a shoot it. Padi nida galu, sunlo chen, tawariya ane ne shure. Erlu vipadana nya senzen tebiro, viranagu shumai, shunai dware poguha, nage si loki upadi yadi, loka ma pebo matanane tuedaram shiro. Tanna kimya dware lu, rusulu. Shuyin shuyin ne dvedamuri kimya dvare. Anupadiyan na pritadati. Dvedamu kimya dvalo shin. Luchin ne tamete sura, taundare sura lema shiro uri. Apritadam pisadam miwa prineva yadi. Taundamu mutaymu kindvare kama. Tipogu didi shene nalone ma aloha ichan dware. O dweta nireta nashiru me ichan na. Dweta mu pyakken dwalo shiye ichan dware. Erlu yene ma dweta muri pyakken miro ichan muri pshipola re kama. Tugu du dire kina sa di. Nabuwa muivu suram shiro vunga ma.
ဟုတ်တယ်တံပြမစရိယံရတော့ချင်းဟိုငါချင်းပြီးပြီကတံကရဏီယံလှုပ်ရှားတွေကိုလှုပ်ပြီးပြီနာပရံအိဋ္ဌတာယဒီအတွက်နောက်ထပ်ထပ်လှုပ်ရှားမရှိတော့ဘူးလို့သိတယ်ဒါအယဟန္တာဖြစ်ပြီးတဲ့နောက်မှာကိုယ့်ကိုယ်ပြန်ပြီးဆင်ခြင်သုံးသပ်လို့သိတယ်ပစ္စောကနာညာကိုပြောပြတော့ဝိပဿနာညာဝေဒနာကိုဝိပဿနာရှုတယ်လို့ဆိုလိုတဲ့အဓိပ္ပာယ်ကတော့ ဒီအစပ္ပဓမ္မမှာအကျဉ်းချုပ်ပြန်ပြောမယ်ဆိုရင်ကိုယ့်ရဲ့ခံယူချက်ကဘာလို့ဆိုရင်ခန္ဓာ၅ပါးယုံနံတရားတွေကိုငါလို့နှလုံးမသွင်းနိုင်ဘူးဒါခံယူချက်အဲ့ဒီခန္ဓာ၅ပါးယုံနံတရားတွေကိုဘယ်ဟာတွေကခန္ဓာဘယ်ဟာကအာရဏဘယ်ဟာဓာတ်ဆိုပြီးတော့ ရှုပ်နေတဲ့ကိုယ်ကိုယ်ကြာကြာသိအောင်တဘာဝလက္ခဏာရှုတော့ငါညာတာပရိညာနဲ့သိအောင်ကြိုးစားရမယ်အဲ့ဒီနောက်တိရဏပရိညာနဲ့မမြဲဘူးဆိုတာကိုဆုံးဖြတ်ချက်ချနိုင်အောင်တိရဏပရိညာနဲ့သိရမယ်အဲ့ဒီလိုသိပြီးတဲ့နောက်မှာဝေဒနာကမ္မထံကိုရှုလိုက်တယ်ရှုပ်နေတဲ့အများကြီးတဲ့ဝေဒနာကမ္မထံကိုရွေးချယ်ပြီးတော့ စိတ်ခံစားချက်ဒီပေါ်လာတဲ့စိတ်ခံစားချက်ဒီသက်တာတဲ့ခံစားချက်မသက်တာတဲ့ခံစားချက်သက်တာမှုမသက်တာမှုမထင်ရှားတဲ့ခံစားချက်ဆိုရင်စိတ်ခံစားချက်ဒီမှန်သမျှဟာဖေယာမမမြဲဘူးဆိုတဲ့ဝိပဿနာရှုခွင့်နဲ့ရှုလိုက်တဲ့အခါမှာနောက်ဆုံးတဏှာကုန်ဆုံးသွားတဲ့အခါမှာနာကိန်စီလောကေဥပါဒိယတိ ဖေရာကိုမှမဆွဲလန်းတော့ဘူးတဏှာနဲ့မဆွဲလန်းတော့ဘူးတဏှာနဲ့မဆွဲလန်းသည့်အတွက်ကြောင့်မတောင်းတတော့ဘူးမတောင်းတတဲ့အခါမှာရှင်နဲ့နှလုံးထဲမှာကိလေသာတွေငြိမ့်ပြီးတော့အေးချမ်းသွားတယ်အဲ့ဒီပုဂ္ဂိုလ်ဟာငါဘဝနောက်ဘဝစာတိဆိုတာကုန်ပြီမြတ်စွာဘုရားကျင့်ဟူကျင့်ပြီးပြီလောကီရီလုပ်ပြီးပြီနောက်အတွက်ထပ်လို့ရှိရင်မလိုတော့ဘူးလို့လဲရှင်းရှင်းလင်းလင်းသိတယ် အဲ့ဒီနေ့တိုင်းအကျဉ်းချုပ်အဖြစ်ကျင့်တဲ့ယဟန်ဟာတဏှာသင်္ခရဝိမုတ်တာတဏှာကုန်ရနိဗ္ဗာန်မှာဆင်းဒုက္ခကဒီတို့မြောက်သွားတဲ့ပုဂ္ဂိုလ်ဖြစ်တယ်လို့မြတ်စွာဘုရားကအဲ့ဒါလို့အကျဉ်းချုပ်ခေါ်လိုက်တာဖြစ်တယ်အဲ့ဒီအကြောင်းကိုသံဃာမင်းကမြတ်စွာဘုရားကအခုလို့တပည့်တော်ကိုအကျဉ်းချုပ်တဏှာသင်္ခရဝိမုတ်တိအကြောင်းကို ခေါ်ကြခဲ့တာဖြစ်ပါတယ်လို့ရှောက်လိုက်တဲ့အခါမှာရှင်မောဂလန်ကတရားမင်းဟောပြတဲ့တရားကိုဝမ်းမြောက်နှုတ်ပေါ်သာရုခေါ်ပြီးတော့ရှုပ်တည့်တောင်းရင်သာနတ်ပြေကပျောက်ွယ်ပြီးတော့ပုပ္ပယုံเจ้าမှာပြန်ရောက်သွားတယ်သူကခန်းပြန်ရောက်သွားတယ်ချက်ချင်းကြီးပြန်ကြွသွားတယ်အဲ့ဒီအချိန်မှာတရားမင်းကြီးရဲ့ ရှင်မောဂလန်လည်းကြွသွားပြီဆိုတော့သူတို့ကအရှိုးရှိုးထွက်လာကြပြီတော့တရားမင်းကြီးကိုဝိုင်းမေးကြတယ်အခုလာတာတရားမင်းကြီးရဲ့တရားမင်းကြီးသွားသွားပြီးတော့ကာရဝပြုနေတဲ့မြတ်စွာဘုရားဆိုတာလားဒီကိုယ်တော်ကဘုရားဆိုတဲ့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်လားလို့မေးကြတယ် သူတို့အသုံးကတော့တတ္ထဆရာဆိုတာဒီပုဂ္ဂိုလ်လားလို့မေးတော့တရားမင်းကြီးကဒါကငါနဲ့သတင်းသုံးပေါ်ရှင်မောဂလန်ကဖြစ်တယ်ငါရဲ့ဆရာဗုဒ္ဓဂေါရမမဟုတ်သေးဘူးလို့ရှင်မောဂလန်ကိုတော့သတင်းသုံးပေါ်လို့ဘာကြောင့်ပြောတာတုန်းဆိုတော့မြတ်စွာဘုရားရဲ့တပည့်တော်ကချင်းတူတူ ရှင်မောဂလန်ကယဟန္တာတရားမင်းကသောတာပန်ဆိုတော့ဒါသတင်းသုံးပေါ်အနေနဲ့သုံးလိုက်တာเนาะအဲဒါပြမစာရီဒါပြမစာရီအတူတကွာတရားကျင့်မဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သူရဲ့ဆရာမြတ်စွာဘုရားမဟုတ်ပါဘူးလို့အဲ့တော့ဒီနတ်သမီးတွေကြည့်ရတာဘုရားမြင်ဘူးဖို့မပေါ်ဘူးသူတို့ဒါရှင်မောဂလန်ကိုဘုရားလို့ထင်တယ်အော်တပည့်ဖြစ်တဲ့ပုဂ္ဂိုလ်အတောင်ဒါတော့တကူကြီးတယ်ဆိုတော့တရားမင်းရဲ့ ဖះဆိုရင်ဘယ်လိုများနေမလဲဘယ်လောက်များတကူကြီးမလဲဆိုပြီးတော့သူတို့ကအံ့ဩနေကြတယ်တဲ့
ကြမင်းကံကောင်းလိုက်တာပေါ့ဒီလိုတကူကြည့်တဲ့ပုဂ္ဂိုလ်တွေနဲ့မိတ်ဆွေဖြစ်ရတာတပည့်ဖြစ်ရတာကံကောင်းလိုက်တာလို့နတ်သမီးတွေကပြောကြတယ်အဲ့တော့ရှင်မောဂလန်လည်းကျောင်းတော်ပြန်ရောက်သွားတဲ့အခါမြတ်စွာဘုရားစီဝင်ဝင်ပြီးတော့မြတ်စွာဘုရားကိုရှောက်တယ်ရှင်ဘုရားတဲ့ထင်ရှားတဲ့နတ်သားတယောက်ကမြတ်စွာဘုရားကို တဏ္ဍသင်္ခယဝိမုဒ္ဒခြင်းစဉ်အချင်းကိုလာရောက်မေးလျောက်တယ်ဆိုတာတပည့်တော်သိပါတယ်ဖရာတဲ့ကြားပါတယ်အဲ့ဒီတရားမင်းကြီးကိုဖြေလိုက်တာကိုတပည့်တော်အားထပ်ပြီးတော့ဟောပြပါအောင်လို့မြတ်စွာဘုရားစီကိုရှောက်တယ်နော်ရှောက်တော့မြတ်စွာဘုရားက တရားမင်းလာတဲ့အကြောင်းတရားမင်းမေးတဲ့မေးခွန်းနဲ့တရားမင်းကိုဖြေတဲ့အတိုင်းရှင်မောဂလန်ကိုပြန်ပြီးတော့ဟောပြလိုက်တယ်အဲ့တော့ရှင်မောဂလန်ကတရားစီရလဲဒီတရားကိုနားတယ်ဖရာစီရလဲဒီတရားကိုတတ်ပြီးတော့နားတယ်အဲ့တော့ဒီတရားကိုသူနှစ်ကြိမ်နားလိုက်တယ်ပေါ့နော်အဲ့ဒါဆုလတ္တနာသင်္ခေယသုတ်ပဲမြတ်စွာဘုရားစီကတရားနာရတဲ့အခါမှာရှင်မောဂလန်ဟာဝေါမျက်ဝန္တာဖြစ်ပြီး ရသော်ဘုရားရဲ့တရားတော်ကိုကျင့်ကြင်သာရုခေါ်၍ကျင့်ကြင်သာရုခေါ်ကြောင်းဝါမျက်နှုတ်မောသာရုခေါ်ကြောင်းနဲ့ສຸລັດຕະນະသင်္ခေຍະຕົກကိုສົງຕັດຖ້າລະဖြစ်ပါတယ်ဒါကມິສິມະນິເກອຸລະປະນະຕະປາລີတော်မှာລາຊິແດສຸລັດຕະນະຂະເຍຕົກອຈင်းຈົກເພຜິດແດບໍດີອຈင်းຈົກມາ เวทนากรรมฐานကိုရှုမှတ်ပြီးတော့ယန္နာဖြစ်ပုံကိုမြတ်စွာဘုရားကဟောကြားတာဖြစ်တယ်အဲ့ဒီမှာမြတ်စွာဘုရားဟောတဲ့တရားတော်တွေထဲမှာကာယ ानु ပသနာကာယကိုရှုပြီးတော့ယန္နာဖြစ်တယ်ဝေဒနာနုပသနာဝေဒနာကိုရှုပြီးတော့ယန္နာဖြစ်တယ်စိတ်တ ानु ပသနာစိတ်ကိုရှုပြီးတော့ယန္နာဖြစ်တယ်ဓမ္မနုပသနာဉာဏ်နဲ့ဓမ္မတွေကိုရှုပြီးတော့ယန္နာဖြစ်တယ် ရဟန္တာဖြစ်ပုံနိမျိုးဆုံးရှိရတယ်။ထိတုတ်တံမှာတော့ဝေဒနာနုပသနာဝေဒနာကိုရှုပြီးတော့ဝိပဿနာဉာဏ်ဆင်းတဲ့ပြီးရဟန္တာဖြစ်ပုံကိုဟောကြားဆုံးမတာဖြစ်တယ်။တရားချက်ကရင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့ສຸລັດຕະນະເກຍະຕົກຕັນອຈິນຍົກကိုຫນາຍຫມັດຖ້າຈາກປີ້ຍັດສໍພະຍາຍະຫໍຈາສົມມະແດ່ອັນໃດຄະນະເອລະນະດັດສຸເດ တော်ရွေးရဲ့တဏ္ဍမဖြစ်တဲ့ခဏငါးပါးယုံနံတရားတွေဟာငါလို့ဆွဲမထိုက်တဲ့တရားတွေမဟုတ်ဘူးငါလို့ဆွဲမလဲကိုထင်းတဲ့အတိုင်းတစ်ခုမှမဖြစ်ဘူးဆိုတာကိုဆွဲမြဲစွာမှတ်သားပြီးတော့မိမိတို့ရဲ့ယင်းနဲ့နှလုံးထဲမှာဝိပဿနာတရားဖြစ်ပေါ်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာရှင်ဖေယျရှင်ဖေယျဘုရားရည်တော်တို့သည်ဘုရားရည်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေယံရရှိစေယံရှိတန်ရလျေရှိတန်ရလျေအဘဒဗင်အဘဒဗင် ရှင်ကျင်ပါဓမ္မဒါနာဓမ္မဒါနာတရားလှူတော်ကိုတရားလှူတော်ကိုပြည့်လူကြပါကုန်၏ပြည့်လူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်အကြကြပါကုန်၏အကြကြပါကုန်၏တရားတော်မြတ်ကို တတဝဝတ္ထုသစ္စုသူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဤကောင်းမှု
Ikamu. Ikudo Suzuti. Ikudo Suzuti. Leban Chanai. Leban Chanai. Ajang Thoban. Ajang Thoban. Shiba Zidri. Shiba Zidri. Ikamu. Ikamu. Apo Bagago. Apo Bagago. Ami Apa. Ami Apa. Apo Apa. Apo Apa. Sayad Mama Savi. Sayad Mama Savi. Wadu Gwada. Dunabhyamma. Tadwa Amyadu Ah. Amya Amya. Winga Vagoi. Kudu Amya. Odiyaja Gondi Pshive. Kusay Nipsha. Chanda Jati. Shija Vade Gondari. Alo, Chacha Dunya, Amnya, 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 Ilo, Amnya, Vagula, Talu, Talu, Talu. Alo, Chacha Dunya, Amnya, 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 Ilo, Amnya, Vagula. Yeah.